မြင်းမြတ်အေရီလူငယ်လူမှုကွန်ရက်အဖွဲ့ရဲ့နဝမအကြိမ်မြောက်သွေးလူဒံပွဲကိုကန်တက်ကုံမဆိုးရိမ်ကြောင်းတိုင်းမှာအောင်တိုဘာလဆယ်ရက်နေ့ကပြုလုပ်သွားပါတယ်ဒေါက်ခင်မင်းစောကသတင်းပေးပို့ထားပါတယ်ရှင် ဒီတဲလူတန်းဘဲကိုမန္တလေးမြို့ပေါ်မှာရှိတဲ့ဖုန်းတော်ကြီးကြောင့်တချို့ကတန်ကားတော်တွေနဲ့နိုင်ငံရေးကျင်းသားဟောင်းတွေလာရောက်လူတန်းကြပါတယ်။ဒါပြုတ်ပြီးမှာလေးလွာတာတွေများတယ်လေ။ဒီဘက်ကဆိုတော့ပုံတော်မျိုးအစည်းအဝေးတွေပါများတယ်။သူလူအချက်တွေများတယ်တော့ဒါကိုပြင်ဆင်ပေးတယ်လို့။ရရှိလာတဲ့သွေးအိတ်တွေကိုမန္တလေးမြို့ပြည်သူစေယုံကြီးသွေးလူပံကတဆင့် တလာစီမီယာလူကီမီယာစတဲ့သွေးအဆက်မပြတ်သွင်းနေရတဲ့လူနာတွေနဲ့အကြောင်းအမျိုးမျိုးကြောင့်သွေးလိုအပ်နေတဲ့ဝေဒနာရှင်တွေကိုလှူဒန်းသွားမယ်လို့ပြောပါတယ်။ဆောရနာကိပြီးတဲ့နောက်ပိုင်းမှာဒီစိတ်ကူးလေးပေါ်လာတာပေါ့နော်ဒီအဖွဲ့လေးဖွဲ့ဖို့ဆိုတကယ်လို့အမြဲတမ်းမှာဒီမှာလည်းဒီဇင်စတာတွေပါလေပေါ်လာရင်လွယ်လွယ်ကူကူငါကူလူတို့ကိုကူညီလို့ရအောင်ဆိုပဲအဲ့အစိတ်လေးနဲ့ပေါ